ကျန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီစတင်တည်ထောင်ကလေးကနှစ်ပေါင်း30ကြာပါတီရဲ့တာဝန်တွေကိုထမ်းဆောင်ခဲ့တဲ့ပါတီဥက္ကဋ္ဌဦးခွန်ထွန်းဦးဟာပါတီကနေနှုတ်ထွက်ဖို့အတွက်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ထံတင်ပြထားသလိုပါတီရဲ့ဗဟုအလုံးမှုဆောင်ကော်မတီကိုလည်းတင်ပြထားပါတယ်။သူ့ရဲ့တင်ပြမှုနဲ့ပတ်သက်ပြီးတော့ဗဟုအလုံးမှုဆောင်ကော်မတီဝင်တွေကြားဆွေးနွေးမှုတွေဆောင်ရွက်နေပါတယ်။ရွေးကောက်ပွဲကာလမတိုင်ခင်ဦးခွန်ထွန်းဦးပါတီကနေနှုတ်ထွက်မယ်ဆိုရင် SNLD ပါတီရဲ့ရွေးကောက်ပွဲအောင်နိုင်ခြင်းတစုံတရာထိခိုက်မှုတွေရှိနိုင်ပါသလားပါတီဥက္ကဋ္ဌတာဝန်တွေလွှဲပြောင်းရယူဖို့အတွက်လုပ်ငန်းစဉ်အဆင့်ဆင့်ကဘယ်လိုရှိပါသလဲဒါတွေကိုသိရဖို့အတွက်ပါတီရဲ့အထွေထွေအတွင်းရေးမှူးဦးဆိုင်လိတ်ကိုကျွန်မကဆက်သွယ်မေးမြန်းထားပါတယ်ရှင်SNLD ပါတီရဲ့ဥက္ကဋ္ဌပေါ့နော်ဦးခွန်ထွန်းဦးနှုတ်ထွက်မယ်ဆိုတာမျိုးတွေလည်းသတင်းတွေကြားရပါတယ်ဒီလိုနှုတ်ထွက်မယ်လို့ပြောနေတဲ့အပေါ်ပေါ့နော်ပါတီတွင်းဆွေးနွေးမှုတွေလုပ်မယ်ဆိုတာမျိုးသိထားတော့နောက်ဆုံးပေါ့နော်ဘလို့အခြေအနေများဖြစ်သွားပြီလဲလို့အရှင်နှုတ်ထွက်မယ်နှုတ်ထွက်အနားယူမယ်ဆိုတာကတော့ဥက္ကဋ္ဌရဲ့ဆန္ဒပါဒါကိုကျွန်တော်တို့၄စအတိအမှတ်ပြုပါတယ်ဒါပေမဲ့ဘိုးအလုံးမှုဆောင်ကော်မတီရောဘိုးကော်မတီဝင်တွေရောဥက္ကွန်ထုံးကို SNLD ပါတီရဲ့ဥက္ကဋ္ဌဖြစ်ဆက်လက်အတိအမှတ်ပြုထားခဲ့ဖြစ်ပါတယ်။လောလောဆယ်တော့ဘိုးကော်မတီဝင်အယောက်တရာလုံးကိုစုဆောင်ပြီးပြေဆုံးဆွေးနွေးဖို့အခြေအနေကမပေးသေးတော့ဆုံးဖြတ်ချက်အစုံတရာချမှတ်လို့မရသေးပါဘူးခင်ဗျာ။ဟိုဒါနဲ့ပတ်သက်ပြီးတော့ပါတီတွင်းပေါ့နော်ဒီရပိုင်းတွင်းလက်တလောဆွေးနွေးချက်တွေပါတယ်များဘလို့များရှိလဲလို့ပါရှင်။လောလောဆယ်ဆွေးနွေးနေတာကတော့ကျွန်တော်ဘိုးလုံးမှုဆောင်ကော်မတီအစည်းအဝေးပေါ်တော့မှပဲလူဆုံးမတက်နိုင်သေးဘူးပေါ့နော်တချို့ကလည်းရွေးကောက်ပွဲပြန်ဝင်တော့နေရီမှာစီယုံရင်းဆင်းနေတာမျိုးလည်းရှိတယ်ဟို Zoom meeting တက်ဖို့အတွက်အချင်းမပြေတဲ့နေရာတွေတော်တော်များများရှိတာပေါ့နော်အားကြောင့်မလို့တယ်လီဖုန်းနဲ့ပဲဆက်သွယ်ပြောကြတဲ့အခါမှာကျွန်တော်တို့လူဆုံးတက်ဆုံးဆက်သွယ်မရသေးဘူးဆွေးနွေးလို့ရတဲ့လောက်ကတော့ကျွန်တော်တို့နဲ့ဆွေးနွေးခွင့်ရှိတဲ့လူတွေဆွေးနွေးနိုင်တဲ့လူတွေအကုန်လုံးကတော့ဥက္ကဋ္ဌယူပါတီတောင်းအားနေမနာဘူးဥက္ကဋ္ဌကြည့်ဆက်သက်ပြီးတော့မှတောင်းဝန်ယူပေးဖို့ဆိုတာကိုလည်းအားလုံးကတောင်းဆိုနေကြပါတယ်ခင်ဗျာဒီရွေးကောက်ပွဲကာလမှာမှပေါ့နော်ဒီဥက္ကဋ္ဌဦးခွန်ထွန်းကနှုတ်ထွက်မယ်ဆိုတာမျိုးပေါ့နော်ဘာကြောင့်သူ့ဘက်ကပြောလာတာလဲဒါနဲ့ပတ်သက်ပြီးတော့ကဦးဆိုင်လုပ်တို့အပါဝင်ပေါ့နော်ဘိုးကော်မတီဝင်တွေကဦးခွန်ထွန်းနဲ့ဆက်သွယ်ပြီးတော့ဒီကိစ္စကိုစကားများပြောပြကြလာရှင်ဥက္ကဋ္ဌရဲ့အကြောင်းပြချက်ကတော့အရင်ကတည်းကသူပြောနေကြစကားအတိုင်းပါပဲတိချက်ကတော့ကျန်းမာရေးကိုရင်းလာတယ်ပေါ့ဗျာနှစ်ချက်ကမိသားစုကိစ္စတွေဆောင်ရွက်ဖို့ရှိတယ်ပေါ့နော်နောက်ဆုံးတစ်ချက်ကတော့ဒီပါတီထဲမှာလည်းပဲပကုံးပြောင်းတာဝန်ထမ်းဆောင်နိုင်တဲ့လူငယ်လူရွယ်တွေလူလက်တွေတော်တော်များများကိုသူကျင်းစင်ရောက်ထောင်ခဲ့ပြီးပြီပေါ့နော်အဲဒါကြောင့်မလို့သူ့အနေနဲ့ပါတီကိုလည်းတိတိယောက်ယောက်တာဝန်မယူနိုင်မှဆိုးတယ်အချိန်မပေးနိုင်မှဆိုးတယ်အတွက်ကြောင့်မလို့အနားယူခွင့်ပြုစေခြင်းနဲ့ဆိုပြီးဒီတိုင်းမဆက်ပြောပါတယ်ခင်ဗျာဟုတ်ကဲ့ဒါဥက္ကဋ္ဌဦးခွန်ထွန်းဘက်ကပေါ့နော် CEC ကိုစတင်လာတဲ့သဘောမျိုးလားနောက်ပိုင်းဘယ်လိုများဆက်လုပ်သွားမယ်အနေထားရှိလဲရှင် CEC ကိုသူစံပို့ထားတာတော့ကြာပါပြီခင်ဗျာပြီးခဲ့တဲ့ April ထဲမှာနှစ်ဆောင်ပို့တယ်ပေါ့နော်ဇွန်လထဲမှာတော့သူ CEC ကိုဒီညမီပို့တယ်ကျွန်တော်တို့မိတူပေးတယ် UECU level ကျွန်တော်တို့ကအကြောင်းပြန်ထားပြီးသားဖြစ်တယ်လောလောဆယ် COVID-19 ကန့်သတ်ချက်ကြောင့်ကျွန်တော်တို့ပြေဆုံးဆွေးနွေးဖို့ရအဆင်မပြေသေးဘူးဒီကောက်ပွဲကာလကျော်လွန်ပြီးတဲ့နောက်ပိုင်းမှအဲ့ခါကျမှပဲကျွန်တော်တို့ပြီးကြတဲ့ဆုံးဖြတ်ချက်ကိုချမှတ်နိုင်မှာဖြစ်တယ်လို့ဒီရင်းနဲ့အကြောင်းပြန်ထားပါတယ်ပါတီဥက္ကဋ္ဌကပေါ့နော်ဒီရွေးကောက်ပွဲမတိုင်ခင်နှုတ်ထွက်လိုက်မယ်ဆိုရင်ပါတီရဲ့အောင်နိုင်ခြင်းမှာတစုံတရာထိခိုက်နိုင်ခြင်းရှိပါသလားရှင်ဒီကောက်ပွဲအောင်နိုင်ရေးကိုထိခိုက်နိုင်တဲ့အလားအလာလောက်ထိတော့ရက်ဆက်မှုမပြင်းထန်လောက်ဘူးလို့ကျွန်တော်မြင်ပါတယ်။ပုံထိုင်ကြီးအနားယူမယ်၊နှုတ်ဆက်မယ်လို့ပြောလိုက်တာလည်းပဲပြဿနာတစ်စုံတရာရှိလို့အဲ့လိုမျိုးနှုတ်ဆက်တာမဟုတ်ဘူး။သူ့ရဲ့အကြောင်းပြချက်ကလည်းခဏစောစောပြောတဲ့အချက်၃ချက်ကြောင့်ပဲဖြစ်တယ်ဆိုတော့ကျွန်တော်ပါတီဝင်ဒုတိယလုံးရဲ့ရင်ထဲမှာလည်းပုံထိုင်ကြီးကိုကျွန်တော်တို့ရဲ့သာဝရဥက္ကဋ္ဌကြီးဖြစ်ပေအားလုံးကအစိမ့်မှပြုလက်ခံထားကြတာလေ။ပါတီတောင်းကနားတယ်ဆိုတာတော့နာတာတပိုင်းပဲပေါ့နော်ပါတီအပေါ်မှာတန်ရုပ်ရှင်ပြတ်သွားတာမျိုးအဲ့လိုမျိုးမရှိတဲ့အတွက်ကြောင့်မို့လို့ဤလေးတဲ့ရိုက်ခတ်မှုမျိုးတော့ရှိကြလိမ့်မယ်လို့ကျွန်တော်မထင်ပါဘူးခင်ဗျာဥက္ကဋ္ဌနေရာကိုပေါ့နော်တာဝန်ဆက်ခံမဲ့အနေအထားမှာရောလုပ်ငန်းစဉ်အစဉ်အဆက်ဘလို့တွေများရှိလဲရှင်အဲ့ဒါကရွေးကောက်ပွဲပြီးမှကျွန်တော်ဆုံးဖြတ်ရမယ့်အချက်ဖြစ်တယ်ပြီးတော့ကြီးကြီးရဲ့တက်တန်းကနှစ်နှစ်ဖြစ်ပါလေလာမယ့်ဂျွန်လကျမှပြည့်မှဖြစ်ပါတယ်တကယ်လို့ပြုပြင်ကြောင်းလဲစရာရှိတယ်အရေးကြီးကိစ္စပေါ်ပေါက်တယ်ဆိုလို့ရှိရင်တော့တွေးဆွေးနွေးဖို့ကလည်းပဲအကန့်အသတ်မရှိတော့ဘူးကျန်းမာရေးကြောင့်ကန့်တတ်ထားတာကြီးလည်းပြုတ်သိမ်းလိုက်ပြီဆိုလို့ရှိရင်တော့အရေးပေါ်စည်းဝေးလိုမျိုးပေါ်ယူလို့ရပါတယ်ခင်ဗျာအခုလိုအချိန်ပေးပြီးဖြေကြပေးရတဲ့အတွက်ဦးဆိုင်လေးကို RFA ကကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါ